ဟုတ်တော့ပြီးခဲ့တဲ့အဲဘက်ဘက်တစ်ဘက်ကဘက်တော့ရော equilibrium ပေါ့နော် equilibrium ဟာလေးပြောသွားတယ် equilibrium ဆိုတာကတော့သူကမျှကြည့်အနေထားမှာရှိနေတဲ့ဟာဆိုရင်သူ့ရဲ့ velocity က constant တန်ဖိုးရှိမယ်သူ့ရဲ့ magnitude ရော direction constant ဖြစ်တယ်နော်အဲ့ပါဆိုရင်သူကသူ့ရဲ့အဲဒီ velocity တန်ဖိုးအဲ0ဖြစ်တာဖြစ်ပေါ့နော်သူကရက်ဒီဒါဝတ္ထုတစ်ခုကရက်နေတယ်ဆိုရင်သူ့ရဲ့ velocity တန်ဖိုး0ဖြစ်မယ်သူက static equilibrium မှာရှိနေတယ်ပေါ့နော်အဲ့ဆိုရင် velocity constant ဖြစ်တဲ့အခါမှာပဲဖြစ်ဖြစ် velocity tempo 0ပေါ့နော် velocity constant ဆိုရင်လည်းသူ့ရဲ့အဲ acceleration အချိန်က0ဆိုတဲ့အတွက်ကြောင့်မို့လို့ Newton ရဲ့ second law အရဆိုရင်အသတင်အားဖြစ်တဲ့ F net tempo က0ဖြစ်မှာပေါ့နော်တတိယဖြစ် summation F ပေါ့နော်အဲ့ဒါဆို summation F equal to 0ဖြစ်မှာဆိုရင်ဒီလိုအနေထားမှာရှိတဲ့ကောင်ကိုဘာလို့ခေါ်လဲဆိုရင် equilibrium of the particle ပေါ့နော်အမုံလေးတွေမှာ F3 ရဲ့ equilibrium position မှာရှိနေတဲ့သူ့ပြောမယ်ဆိုရင်သူကအဲပါဝင်နေတော့ HH ပဲဖြစ်ဖြစ်ဗိုက်တာနီးရပေါင်းလိုက်တာပေါ့နော် HH မှာရှိတဲ့ R စုစုပေါင်းလိုက်ပဲဖြစ်ဖြစ် Y မှာရှိတဲ့ R စုစုပေါင်းလိုက်ပဲဖြစ်ဖြစ်အဲ့ဒီ R တွေစုစုပေါင်းလိုက်အားလုံးဗိုက်တာဆမ်အားလုံးကိုတန်ဖိုးကဘယ်လောက်ရလဲဆိုရင်0ရမယ်ပေါ့နော် equilibrium position မှာဆိုရင်နောက်တစ်ခုကတော့ friction ပေါ့နော် friction ဆိုတာပုတ်မှုအားအဲ့တော့ပုတ်မှုအားဆိုတာကတော့အရာဝတ္ထုတစ်ခုနဲ့တစ်ခုပေါ့နော်အဲဒီမျက်နှာပြင်နှစ်ခုရှိမယ်အဲဒီမျက်နှာပြင်တစ်ခုပေါ်မှာတခြားမျက်နှာပြင်တစ်ခုကတာပြီးတော့ပုတ်တိုက်မယ်အဲ့ဆိုရင်သူတို့မှာအဲဘာလဲဆိုရင်ပုမှုအားလို့ခေါ်တဲ့ force of friction ဆိုတာလေးဖြစ်ပေါ်လာတယ်ပေါ့နော်အဲ့ဆိုတော့အဲ့ force of friction ကကြတော့သူရွေ့သွားတဲ့အရွေ့နဲ့အမြဲတမ်းဆန့်ကျင်ပြီးတော့ direction ရှိတယ်ပေါ့နော်အဲ့ကြောင့်မို့လို့သူကတော့ဘာလို့ဖြစ်လဲဆိုရင်သူက to oppose the tendency to move သူရွေ့တဲ့ကောင်ကိုဘာလို့ဖြစ်လာလဲဆိုရင် oppose လုပ်ချင်တာပေါ့နော်ဆန့်ကျင်စေချင်ဆန့်ကျင်တဲ့ဟာအဲ့ဒါက force of friction လို့ခေါ်တယ်အဲ့မှဆိုရင်အဲ့ဒီ friction နဲ့ force ကအမြဲတမ်းသူရဲ့ဒီမျက်နှာပြင်နဲ့ရာဝတ္ထုပေါ့နော်ဒီ surface တစ်ခုရဲ့မျက်နှာပြင်ထိနေတဲ့မျက်နှာပြင်တစ်ခုနဲ့ဆိုရင်အဲ့ဒီ frictional force ကအများတန်းဘာဖြစ်လဲဆိုရင် parallel မျက်နှာပြင်နဲ့အများတန်း parallel ဖြစ်တယ်ပေါ့နော်အဲဆိုရင် experimental အရာဆိုရင် friction ဒီကအဲ friction နဲ့ပတ်သက်ပြီးတော့ loss လေ loss of friction ဆိုတာရှိတယ်ပေါ့နော်နံပါတ်1အချက်အနေနဲ့အဲ loss of friction မှာဘာနဲ့ပတ်သက်ပြီးပြောရလဲဆိုရင်ရာဝတ္ထုမျက်နှာပြင်တစ်ခုပေါ့နော်မျက်နှာပြင်တစ်ခုကြားထဲမှာပြပေါ်လာတဲ့ frictional force တွေကိုစဉ်းစားမယ်ဆိုရင်စပြီးတော့သူရက်နေရာကနေပြီးတော့စတင်ပြီးရွေးဖို့ကြိုးစားတဲ့အနေထားမှာဆိုရင်အဲ့မှာဖြစ်ပေါ်တဲ့ frictional force ကတော့အများဆုံးဖြစ်မယ်ပေါ့နော်အဲ့ဒါ maximum frictional force fs လို့ခေါ်တယ်ပေါ့နော်အဲ့ဟာကိုသူကအဲ့ဒီ force of friction ဖြစ်တဲ့ fs တွေကဘယ်သူနဲ့တိုက်ရိုက်ချိုးကြလဲဆိုရင်သူ့မှာအဲဒီ reaction force လို့ခေါ်တဲ့ normal force နဲ့ပေါ့နော် surface မျက်နှာပြင်နှစ်ခုရှိတဲ့ပါရှိတဲ့ reaction force normal force နဲ့ကြတော့တိုက်ရိုက်ချိုးကြတယ်ပေါ့နော် normal force များလာလေ frictional force ကလည်းများလာနေပြီဖြစ်တယ်။အဲ့ဒါကြောင့်မို့လို့အရာဝတ္ထုတွေကရက်နေရာကနေစပြီးတော့မှ short တစ်ခုနဲ့တစ်ခုပွတ်တိုက်ဖို့အတွက်ရွေ့ရွေးဖို့အတွက်ကိုစကြိုးစားလာမယ်ဆိုရင်အဲ့ဒီအနေထားမှာရှိနေတဲ့ကောင်ကိုအဲ frictional force static friction လို့ခေါ်တယ်။အဲ့ဒါကိုသင်္ကေတ fs လို့ရေးတယ်။အဲ့မှာမှသူကဒီသူ့ရဲ့ normal force ကိုကြတော့ fn လို့ရေးတယ်ပေါ့နော်။အဲ့ဆိုရင်သူတို့နှစ်ခုရဲ့ဆက်ဆက်တဲ့ equation အနေနဲ့ဆိုရင်ဘာပြောလို့ရလဲဆိုရင် fs က fn နဲ့တိုင်းရိုက်အချိုးကြတယ် vary ဖြစ်တယ်ပေါ့နော်ဒါလေးကိုပြောလို့ရပါတယ် fs vary fn ပေါ့နော်ဒါလေးပြောလို့ရတယ်အဲ့တော့ fs နဲ့ fn နဲ့ vary ဆိုရင်သူ့ရဲ့အဲသူတို့ကိုဒီများချင်းလေးနဲ့ပြန်ပြီးရေးမယ်ဆိုရင်သူတို့ကမှာပါလဲဆိုရင် constant တစ်ခုပေါ်လာအဲ့ constant တန်ဖိုးကပါလဲဆိုရင် coefficient of static friction လို့ခေါ်တယ် mu s ပေါ့နော်အဲ့ဒီ mu s လေးကအဲသူကပါလဲဆိုရင် coefficient of static friction လို့ခေါ်တယ်အဲသူကဘာလဲဆိုရင်ပုံဒီ static friction ရဲ့ဖြောက်ဖို့ခြင်းပေါ့နော်အဲ့တော့ကြောင့်မို့လို့ fs ဆိုတာလည်းသူက frictional force ပေါ့နော် fn ဆိုတာလည်း normal force ဒါကြောင့်မို့လို့အားနှစ်ခုကိုအချိုးချထားတယ်ဆိုတဲ့အတွက်ကြောင့်မို့ mu s မှာတော့ unit မရှိဘူးပေါ့နော်သူရဲ့ unit မရှိဘူးဒါကြောင့်သူရဲ့ coefficient of static friction ကိုလိုချင်နေဆိုရင် maximum force of friction ကိုတည်ပြီးတော့ normal force နဲ့စာမယ်ပေါ့နော်ဒါလေးက static friction အဲ့တော့သူမှာ loss အပြင် static friction အတွက်ရှိသလိုဝတ္ထုနှစ်ခုဒီမျက်နှာပြင်နှစ်ခုဟာရွေ့ရှားရင်းကနေမှလည်းသူ့ရဲ့ frictional force တွေကိုတွက်ချက်တဲ့အပိုင်းရှိတယ်ပေါ့နော်။အဲဆိုရွေ့ရှားရင်းတွေကမှသူကအဲ frictional force တွေကိုစဉ်းစားမယ်ဆိုရင်အဲ့ဒီ frictional force ကိုကြတော့ဘာလို့ခေါ်လဲဆိုရင် kinetic friction လို့ခေါ်တယ်။အဲ့ဒီ kinetic friction မှာဆိုရင်ရာဝတ္ထုတွေကနှစ်ခုဟာတစ်ခုနဲ့တစ်ခုဟာ sliding နော် sliding short line ကနေတစ်ခုနဲ့တစ်ခုရွေ့ရှားရင်းကနေပြီးတော့မှသူကဘာဖြစ်လာလဲဆိုရင်အဲဒီပို့အားတခုဖြစ်ပေါ်လာတယ်ပေါ့နော်အဲ့ဒါဆိုရင် force of friction ရတဲ့ constant တန်ဖိုးဖြစ်မယ်သူကတော့သူကအဲဒီမျက်နှာပြင်တစ်ခုရဲ့ velocity နဲ့တော့တိုက်ရိုက်ချိုးကြပေါ့နော် independent မျက်နှာမူတည်မှုမရှိဘူးဒါကြောင့်မလို့သူ့ရဲ့ force of friction
Phosphorus fraction ဖြစ်တဲ့ kinetic fraction ကိုလိုချင်ရင်ကြတော့ Fk equal to သူမှာ UKN ပေါ့နော် kinetic နဲ့ဆိုင်တဲ့ကောင်ဆိုရင် UK static နဲ့ဆိုင်တဲ့ကောင်ဆိုရင် US ပေါ့နော်ဒါကတော့အရာဝတ္ထုက in motion เนาะရွှေ့ရှားနေတဲ့အနေအထားမှာသူ့ရဲ့ဒီ kinetic friction ကိုလိုချင်နေဆိုရင် Fk equal to UK ပေါ့နော် Fk ဆိုတာကတော့ kinetic friction ကိုပြောတာ sliding friction လို့လည်းခေါ်လို့ရှိရပေါ့နော် Fn ဆိုတာကတော့ normal force UK ဆိုတာကတော့ဗာလဲဆိုရင် coefficient of kinetic friction လို့ခေါ်တယ်နောက်အဲ့ဒါ coefficient of kinetic friction ဖြစ်တဲ့ UK ကိုလိုချင်ရင်လည်း maximum force of friction ကိုတီးပြီးတော့ normal force နဲ့စာရပေါ့နော်အဲ equation လေးတွေကတော့ပို့အတူတူပါပဲပုံစံအဲ့တော့ဒီမှာဆိုရင်သူက static friction ရယ် kinetic friction ရယ်အားနှစ်ခုရှိတယ်ဆိုတဲ့နေရာမှာသူတို့ကဒီမျက်နှာပြင်ရဲ့ area ပေါ်ကိုလည်း independent เนาะပြီးကုန်မှုမရှိဘူးသူတို့နှစ်ခုထိစပ်နေတဲ့မျက်နှာပြင်ဥပမာအဖြစ်သူက steam မျက်နှာပြင်နဲ့သစ်သားမျက်နှာပြင်ရှိမယ်သစ်သားမျက်နှာပြင်ချင်းချင်းဖြစ်မယ် steam မျက်နှာပြင်ချင်းချင်းဖြစ်မယ်တခြားမှတ်တယ်တစ်ခုခုရဲ့မျက်နှာပြင်လေးဖြစ်ဖြစ်အဲ့ဒီမျက်နှာပြင်တစ်ခုရဲ့ area ပေါ်မှာတော့မမှုတည်ဘူးပေါ့နော် independent ဖြစ်တယ်သူကတော့ the coefficient of kinetic friction ကတော့အရေးတန်းပါလဲဆိုရင်ရွေ့ဒီစပြီးတော့ရွေ့ဖို့စ조사တဲ့အနေအထားမှာရှိရယ် static friction ရဲ့ coefficient เนาะ US tempo က US tempo နဲ့เนาะရွေ့နေရင်းထဲမှာဖြစ်ပေါ်လာတဲ့ kinetic friction ရဲ့ coefficient tempo နဲ့တစ်ခုနှိုင်းရှင်းမယ်ဆိုရင်တော့ the tempo ကအရေးတန်းကြီးလေးရှိတယ်ဆိုရင် static friction ဘက်ကပို့ပြီးတော့မှများလေးရှိတယ်ပေါ့နော်အဲဒါကြောင့်မို့လို့ UK နဲ့ US နဲ့နှိုင်းရှင်းတယ်ဆိုရင် UK က US ထက်ပို့ပြီးတော့နည်းတယ်ပေါ့နော် US tempo ကပို့ပြီးတော့များတယ်ဆိုတာသိရပါတယ်ဒါလေးကရှေ့ရမှာတော့လည်းပြောထားတယ်ပေါ့နော်အဲ့တော့ static friction နဲ့ kinetic friction ရဲ့ coefficient တန်ဖိုးတွေပေါ့နော်ကိန်းတွေပေါ့နော်ကိန်းတွေကိုစဉ်းစားကြည့်ရင်ဒီမှာကြည့်မယ်ဆိုရင် static friction အတွက်ပထမတစ်ခွက်ကြည့်မယ် kinetic friction အတွက်ရှိမယ်ဒါကတော့သူက6သိန်းနေတဲ့เนาะစတီးမျက်နှာပြင်တစ်ခုပေါ့တစ်ခုကြားထဲမှာရှိတယ် static friction ဆိုရင်0.6ဖြစ်မယ် kinetic friction ဆိုရင်0.3ဒီမှာနှိုင်းရှင်နေဆိုရင်တော့မျက်နှာပြင်နှစ်ခုတူတူချင်းဟိုမှာ static friction အတွက်ဆိုရင်0.6ဖြစ်ပြီးတော့ kinetic friction ရွေ့နေရနေပြီးတော့ဖြစ်ပေါ်လာတဲ့ coefficient တော့ kinetic friction ကကြတော့ဘယ်လောက်ဖြစ်လဲဆိုရင်0.3ရှိမှာပေါ့နော်နောက်တစ်ခါကြတော့အဲ့လိုပဲ6သိန်းနေတဲ့ steam ပေါ့နော် steam ဒီသစ်သားပေါ်ကို steam ပေါ့နော် steam မျက်နှာပြင်နဲ့ပို့တိုင်မယ်ဆိုရင်သူရဲ့ static friction က0.4နောက် kinetic friction ကကြတော့0.2နောက်ရေခဲပေါ်ကို steam ဆိုရင်လည်း0.1နဲ့0.06ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီချက်တို့က practical တွေမှာတော့အများသောအားဖြင့်မလုပ်လို့ရှိလဲဆိုရင်ဘူးတုံဘူးပေါ့နော်တစ်သား trade တစ်သားတစ်သားဒီတစ်သားတန်းရှိတယ်ပေါ့နော်အဲ့ပေါ်မှာသူကတစ်သား trade လေးကိုတင်ပြီးတဲ့ခါကျတော့အဲ့အားလေးကိုရွှေ့ရှားအောင်လုပ်ပြီးတော့ဒီတစ်သားနှစ်ခုဘူးတုံဘူးပေါ့နော်တစ်သားနှစ်ခုရဲ့မျက်နှာပြင်နှစ်ခုကြားထဲမှာရှိတယ် coefficient of static friction ကိုရှာမယ်နောက်တစ်ခုက coefficient of kinetic friction ကိုရှာနော်အဲ့ဆို coefficient of static friction ကတော့0.35လောက်ရတယ်ပေါ့နော်0. ဒီ kinetic friction ကတော့0.15ပေါ့နော်အဲ့လောက်လောက်ရှိတယ်နောက်တစ်ခုကတော့ metal ကို metal ဆိုရင်လည်း0.15နောက်တစ်ခုကတော့0.08ပေါ့နော်သူ့ရဲ့ coefficient တန်ဖိုးလေးတွေကနှိုင်းရှင်ကြည့်မယ်ဆိုရင်လည်း static နဲ့ kinetic မှာဆိုရင်ဘယ်ကောင်ကများနေတာကိုတွေ့ရလဲဆိုရင် static friction တန်ဖိုးကပို့ပြီးတော့များနေတာကိုတွေ့ရပါတယ်ပေါ့နော်ဒီ check လေးပြန်ထားမယ်ပေါ့နောက်တစ်ခုကတော့ example 3.5အဲ့တော့ example 3.5ကလည်းသူကဘာလဲဆိုရင်ပေးထားတဲ့ပုံစံပေါ့နော်ဘယ်နှပုံရှိလဲဆိုရင်9ပုံရှိတယ်အဲ့9ပုံရှိတဲ့ဟာမှာသူကဘာကိုတွက်ခိုင်းတာလဲဆိုရင် mass ကိုပေးထားတယ်အဲ့တော့ mass က100 by 9.8เนาะကီလိုဂရမ်ဆိုပြီးတော့ပေးထားတယ်အဲ့ဒီဘလောက်တုံးလေးရဲ့ weight ကိုလည်းပေးထားတယ်100နျူတန်ပေါ့နော်ဘလောက်တုံးလေးရဲ့ weight ကို weight လည်းပေးထားတယ်ပုံလေးမှာပြထားတဲ့အတိုင်းပဲတဲ့အဲ့ဒါကိုဘာလုပ်ပေးရမလဲဆိုရင်အဲ့ဒီပုံမှာတစ်ခုချင်းစီမှာရှိနေတဲ့အချိန်ပေါ့နော် acceleration ကိုတွက်ပေးရအဲ့တော့အချိန်တစ်ခုဖြစ်ပေါ်ဖို့ acceleration newton ရဲ့ second law ရအချိန်တစ်ခုအချိန်တစ်ခုကြားဖို့အတွက်ဆိုရင်သူကပါလဲဆိုရင်သူ့ရဲ့ velocity change နာကြည့်ရမယ်နောက်ခါကြတော့အဲ့မှာ velocity change တော့မှသူကဘာဖြစ်မလဲဆိုရင် acceleration ရှိမယ်အချိန်ရှိမယ်အဲ့လိုမျိုးလည်းရှိတယ်နောက်ခါကြတော့သူ့မှာရှိတဲ့ r တွေသူကတော့ r နဲ့ပဲပေါ့ပုံလေးမှာ r လေးနဲ့ပဲပေါ်ပြထားပေါ့နော် r လေးနဲ့ပဲပေါ်ပြထားဆိုရင် r နှစ်ခုကသူကပမာဏတူပဲဥတည်ပဲစန့်ကျင်နေပဲဆိုရင်သူတို့ R နှစ်ခုကဘာဖြစ်သွားဆိုရင် cancel ဖြစ်သွားတယ်အဲ့အတွက်တောင်မို့လို့သူ့ရဲ့ adding R ဖြစ်တဲ့ F နဲ့တန်ဖိုးကဘာလဲဆိုရင်0ပေါ့နော်အဲ့ဒါဆိုရင်လည်းပဲသူကF net equal to 0ဖြစ်တယ်ဆိုရင်လည်းပဲ acceleration မရှိဘူးပေါ့နော်ဒီလိုပြောတာဒါကြောင့်မို့လို့ကြီးလိုက်တဲ့ဆိုတဲ့အခါမှာ A မှာလည်းသူက weight ကလည်း100 newton သူကနေပြီးတော့ပြန်ပြီးတော့မှရှိနေတဲ့ normal variation လို့ခေါ်တဲ့ FN တန်ဖိုးကလည်း100 newton ပေါ့နော်ဒါကြောင့်မို့လို့နံပါတ် A ပုံလေးကလည်းသူ့ရဲ့အသတင်အားပေါ့နော်အဲဒီ100တွေက100 newton ဆိုရင်
ဥတည်ပဲစန့်ကျင်နေဆိုရင်နှုတ်မယ်ဆိုတဲ့အတွက်ကြောင့်မို့သူ့ရဲ့ submission app tempo ကလည်း zero ပဲဖြစ်မယ် A မှာ B မှာလည်းပဲအဲ့လိုပဲ88ကိုစဉ်းစားကြည့်မယ်ဆိုရင်လည်း88အတိုင်းမှာဆိုရင်တစ်ဖက်ကလည်း0.1ယူတယ်တစ်ဖက်ကလည်း0.1ဆိုတဲ့အတွက်ကြောင့်မို့သူတို့လည်းပဲ submission FH tempo ကလည်း zero ပဲဖြစ်မယ်အဲ submission FY ကိုကြည့်မယ်ဆိုရင်လည်းတစ်ဖက်က100ယူတယ်နောက်တစ်ဖက်ကလည်း100ယူတယ်ဆိုတော့ဆိုတဲ့အတွက်ကြောင့်မို့လို့သူတို့ကလည်း zero ဒါကြောင့်မို့လို့ B ကလည်း summation F tempo 0တွေပဲရ C လည်းဒီတိုင်းပဲ10 10 100 100ဖြစ်နေတယ် D လည်းပဲ40 40ပေါ့နော်ဒီမှာလည်း100 100ဆိုတဲ့ကြောင့်မို့လို့ A ကနေပြီးတော့ D အထိကသူတို့ရဲ့သတင်းအားတွေ tempo စုစုပေါင်းက0ပဲဖြစ်နေတယ်ဆိုတဲ့ကြောင့်မို့လို့သူတို့မှဆိုရင် acceleration မရှိဘူးပေါ့နော်အဲ့ဒါနဲ့ net force tempo 0ဆိုတဲ့အတွက်ကြောင့်မို့လို့ Newton ရဲ့ second law ရ F နဲ့ equal to 0ဆိုရင်ဒီကတကယ်လို့ဒီသတင်းအားရှိတော့မှဘာဖြစ်လဲ acceleration ရှိတော့မှသတင်းအားရှိပဲဒါကြောင့်မို့လို့ဒီကောင်းလေးပါဆိုရင် A ကနေပြီးတော့ဒီပြရပါလဲဆို equilibrium position အနေထားမှာရှိနေတယ်ပေါ့နော်အဲနံပါတ် E ကိုကြည့်တဲ့အခါကျတော့ YH ရှိမယ် HH ရှိမယ်ပေါ့နော် YH တိုင်းစဉ်းစားကြည့်တဲ့အခါကျ YH မှာဒီမှာ100 100ဆိုတော့သူ့ရဲ့ YH အတွက် FY tempo က summation FY tempo က0ပဲဖြစ်မယ် summation FH ပေါ့နော် the net force ကိုစဉ်းစားကြည့်တဲ့အခါကျတော့သူကဘာလဲဆိုရင်တစ်ခုက50တစ်ခုက36ဆိုတဲ့အတွက်ကြောင့်ဥတီပဲလဲစန့်ကျင်နေတယ်ဆိုတဲ့အတွက်ကြောင့်များတဲ့ထဲကနေနေတာမဟုတ်ဘူးเนาะအဲ့ဆိုများတာ50နျူတန်နေတာ36ဆိုတော့နှုတ်လိုက်မယ်ကိုဘက်က mass tempo ပေးထားတာရှိတယ် 100 by 9.8 ဆိုအဲ့ဒါတွေကိုစာသွင်းလိုက်တယ်သူ့လိုချင်တာကဒီကောင်လေးအတွက် acceleration ကိုလိုချင်တယ် a tempo လိုချင်တယ်ဒါကြောင့် a ကိုလိုချင်တယ်ဆိုရင် a equal to အဲသူကနေပြီးတော့ဒါနှုတ်လို့ရတဲ့ကောင်က14နျူတန်ဒီကောင်လေးကအဲသူ့ရဲ့ mass လေးပေးထားဒါဆိုဒီနှစ်ခုကိုစာလိုက်တယ်ဆိုရင် acceleration ကဘယ်လောက်ရလဲဆိုရင် 1.37 ဟောနားလေမီတာပါစက္ကန့်ပဲเนาะဒါလေးရအဲ့တော့နောက် example လေးတစ်ပုဒ်ကိုကြည့်အောင်နောက် example လေးတစ်ပုဒ်ကတော့ဘာပြောလဲဆိုရင် example 3.6ပေါ့နော်example 3.6ကတော့ about that weight 100 newton နဲ့ဒီ about လေးတစ်ခုရဲ့အသေးချိန်ကဘယ်လောက်ရှိလဲဆိုရင် weight က100 newton ရှိတယ်တဲ့ဒါဆိုရင်ဒီမှာဒီကျမ်းပြေတစ်ခုပေါ်မှာအဲ့ about လေးကတည်ရှိနေတယ်ပေါ့နော်တိတ္တာလေးတို့လောကတည်ရှိနေမယ်ဆိုရင်သူကနေပြီးတော့မှ weight ရှိမယ်အဲဒီကျန်းပြားနေပြန်ပြီးတော့မှဒီ box 4ကိုတက်ရောက်တယ်ပါလဲဆိုရင် reaction force ဖြစ်တဲ့အဲဒီ normal reaction ပေါ့နော် FN ရှိတယ်အဲ့အတွက်ကြောင့်မို့လို့ FN ရှိမယ်ဒီအခါကျတော့သူ့မှာတဲ့မလုပ်နေလဲဆိုရင်ကျိုးတစ်ချောင်းနဲ့ဒီတက်တာလေးကိုသူကဆွဲမှာအဲ့တော့ row queen ဖြစ်တယ်အဲ့တော့ကျိုးလေးနဲ့သူကဆန်းဆွဲတဲ့အခါမှာ drag along ဆိုတော့သူကကျိုးလေးနဲ့သူကကျန်းပြားတစ်ယောက်ကိုသူကဆွဲသွားမှာရေပြင်ကြီးကနေဆိုရင်ဘယ်လောက်ကြီးသူဆွဲသွားရလဲဆိုရင် 30dB ချိုးပြီးတော့ဆွဲသွားတာဒီမှာ 30dB ချိုးထားအောင်เนาะအဲ့ဆိုရေပြင်ညီကနေပြီးတော့ 30dB ချိုးပြီးတော့အဲကျိုးလေးနဲ့သူကဆွဲသွားတယ်ဆွဲသွားတယ်ဆိုရင်เนี่ย it's the tension အဲ့ဆိုတော့သူ့မှာကျိုးတင်အား force လေးရှိတယ်ပေါ့เนาะအဲ့ tension ကကျိုးကနေပြီးတော့ဆွဲနေတယ်ကျိုးတင်အားတနည်းအားဖြင့်ကျိုးအဲ force ကဘယ်လောက်လဲဆိုရင် 40 N ဆိုပြီးတော့ရှိနေတယ်အဲ့ဆိုရင်เนี่ยသူကရှာခိုင်းတာက what is the force of friction force of friction အဲ့ဆိုတော့ဒီတစ်တာလေးကသူကဒါလေးကဘယ်ရဲ့ညာရဲ့တစ်တာလေးကသူကရှေ့ကနေပြီးတော့ 30dB ချိုးပြီးကျိုးလေးနဲ့ဆွဲသွားတယ်ဆိုရင်ညာဘက်ကိုသူကရွေ့မှာအဲ့အတွက်ကြောင့်မို့လို့ friction နဲ့ force ကကြတော့ရွေ့နေဆွဲနေရွေ့နေညာနေပြီးတော့မှသူတို့ဂျားထဲမှာဖြစ်ပေါ်လာတဲ့ဘာလဲဆိုရင် coefficient of friction ကိုရှာခိုင်းတာเนาะအဲ့တော့သူကရွေ့နေညာနေရှာတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီ coefficient ရဲ့ of friction တန်ဖိုးက static ဖြစ်မလား kinetic ဖြစ်မလားခိုင်နေတယ်အဲ kinetic ပေါ့နော်။ဘာလို့လဲဆိုတော့နှစ်ခုကိုကျိုးနဲ့ဆွဲနေရနေမှဖြစ်ပေါ်လာတဲ့အဲဒီ gain ဆိုတဲ့အတွက်ကြောင့်မို့လို့ kinetic coefficient of kinetic friction ဖြစ်မှာပေါ့နော်။အဲဒါကြောင့်မို့လို့ FK ဆိုပြီးတော့ရေးထားပုံလေးလည်းပြထားတယ်။အဲဆိုတော့သူကရွေးတဲ့အရွေးနဲ့အများတန်းဘာဖြစ်မလဲဆိုရင်ဆန့်ကျင်ဘက်ပေါ့နော်။ဆန့်ကျင်တဲ့ဘက်မှာရှိမယ်။အဲဒါဒီမှာဒီထဲမှာကြတော့နော်အဲကြီးလိုက်တဲ့အခါကျတော့ဟို HHJ YHC ဆိုပြီးတော့ယူလို့မရတော့ဘူး။
လိုဖြစ်လဲဆိုရင် y axis မှာတော့ဘာရှိလဲဆိုရင် 100 newton ရှိတယ် fn ရှိတယ်ပေါ့နော်ဒီနှစ်ခုကိုရှင်းဖြည့်ရှင်းလို့ရမယ်ဒါပေမဲ့ x axis ကိုကြည့်လိုက်တဲ့အခါကျတော့သူကဒီမှာ fk ရှိမယ်ရွေးတဲ့အရွေးကိုစဉ်းစားကြည့်တဲ့အခါကျတော့ကျိုးကဘာလဲဆိုရင် 30 degree ချိုးပြီးတော့ဆွဲထားတာဆွဲထားတာဆိုတဲ့အတွက်ကြောင့်မို့လို့သူကနေပြီးတော့ဘာလဲဆိုရင် vector အားခွဲတွေခွဲရတော့vector အားခွဲတွေခွဲရတော့မယ်ဆိုရင်သူက x axis တိုင်းခွဲတဲ့ကောင်ကို f x ပေါ့နော် y axis တိုင်းခွဲရင် f y ပေါ့နော်အဲ့နှစ်ခုခွဲလိုက်တယ်ဒါလေးကဒုတိယပုံလေးကဒီရှေ့ကပေးထားတဲ့ပုံကိုကြည့်ပြီးဒါလေးကကိုပုံစံတွက်တဲ့ခါကျရင်ဒီပုံလေးကပြန်ဆွဲရမှာပေါ့နော်ဆွဲရဲဆိုရင် f k လေးကဒီမှာရှိမယ်အဲ့တော့သူကနေပြီးတော့မှအဲဒီ40 newton နေပြီးတော့အဲ x axis တိုင်းခွဲတာရှိမယ် y axis တိုင်းခွဲတာရှိမယ်ပြီးရင်အဲဒီကောင်လေးပေါ့နော်ဒီတက်တာလေးကိုချထားတဲ့အကြောင်းမို့လို့ normal force fn လေးရှိရပေါ့နော် normal force fn လေးရှိမယ်အဲ့တဲ့အကြောင်းမို့လို့ကျတော့ဒီမှာ r တွေကိုလိုက်ကြည့်တဲ့အခါမှာဒါဆိုရင်သူတို့အားခွဲလေးဖွဲ့ပြီးသွားပြီဆိုရင်ဒါတော့ပြီးမယ်ပေါ့နော်ဒါလေးကိုဖြတ်အဲ့ဆိုတော့ဒီမှာကြည့်လိုက်တဲ့အခါကျတော့ x axis မှာဆိုရင် fk ရှိမယ်ဒီ f ကနေပြီးတော့ခွဲထားတဲ့ fx တန်ဖိုးလေးရှိမယ်ပေါ့နော်နောက်တစ်ခုကကျတော့ y axis မှာစဉ်းစားကြည့်တဲ့အခါကျတော့ y axis မှာအပေါ်ဘက်မှာဆိုရင် force ကနှစ်မျိုးတွေ့ရမှာပေါ့เนาะဘာလဲဆိုရင် normal force ဖြစ်တဲ့ fn ရယ်ပြီးရခါကြတော့ဒီ f ကနေပြီးတော့ခွဲထားတဲ့သူ့ရယ်ဘာလဲဆိုရင်အဲဒီ y အတိုင်းခွဲထားတဲ့ fy တန်ဖိုးလေးရရှိမှာပေါ့เนาะအဲပြီးရအောက်ဘက်မှာဆိုရင်တော့100 newton ရှိเนาะဒါလေးတွေကိုမှသူကအဲ summation fy summation fh ဆိုပြီးတော့အဲ့ဒီ equation လေးတွေကနေပြီးတော့မှဘာလေးပြန်ရှာမယ်ဆိုရင်သူပေးထားတူလိုချင်တဲ့တိုင်းတာတန်ဖိုးလေးပြန်ရှာအဲ့ဒါဆိုသူလိုချင်တာကဘာလိုချင်တာလဲဆိုရင် fk တန်ဖိုးချင်တာအဲ့ဆိုရင်သူကတိတ္တာလေးကသူက kinetic friction နဲ့ရွေ့နေတယ်ပြွနေတယ်ဆိုတဲ့အတွက်ကြောင့်မို့လို့အဲသူက constant speed နဲ့သွားနေမှာပေါ့နော် constant speed နဲ့သွားနေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူတို့ကို equilibrium ဖြစ်နေစဉ်းစားလိုက်မယ်ဆိုရင် summation fx တန်ဖိုးစုစုပေါင်းပေါ့နော် x axis မှာရှိတဲ့အဲဒီအားခွဲတွေစုစုပေါင်းတွေကိုပေါင်းလိုက်ရင်လည်း0ဖြစ်မယ် y axis မှာရှိတဲ့အားရေအကုန်လုံးစုစုပေါင်းလိုက်ရင်လည်း0ဖြစ်မယ်ဆိုပြီးတော့ရှင်းလိုက်မယ်တဲ့ equilibrium ဖြစ်တယ်ဆိုပြီးတော့ရှင်းတယ်ပေါ့နော်အဲ့ဒါဆိုရင်သူ့ရဲ့ပြန်တွက်မယ်ဆိုရင်အဲ့တော့ပထမဦးဆုံး x ဝင် u တစ်လျှောက်ဟာကိုအရင်တွက်မယ်ပေါ့နော် x ဝင် u တစ်လျှောက်ဟာကိုအရင်တွက်မယ်ဆိုရင် x မှာဆိုရင် f အသေးလေး k ရှိမယ်ပြီးရင်ဘာလဲဆိုရင် d 40ကနေပြီးတော့ဖွဲထားတဲ့ဟာရှိမယ်အဲ့ဒါဆိုရင်ဒီချက်ကရှေ့ရ vector တွေမှာ vector တွေအကြောင်းသိရမယ်ပေါ့နော်ရှေ့ရအငယ်တန်းလေးမှာဆိုရင်ပွင့်ထားရဆိုရင်ဒီ down နဲ့ cut ရမှာရှိနေတဲ့ကောင်ကို cos ဆိုပြီးတော့ရွေးတယ်။အဲဒါကြောင့်မို့လို့ down နဲ့ cut ရဟာ cos 40 cos 30 degree ဖြစ်မှာပေါ့။ဒါလေးကဒီ34.6 ဆိုတာကသူကအဖြေရပြီးသားကိုထည့်ထားတာ။အဲ့မရခင်ကဘာဖြစ်မှာလဲဆိုရင်ဒီကောင်လေးရဲ့ r ကွဲ f ဒီ x ကနေခွဲထားတဲ့ကောင်ပေါ့နော်။ 40 newton ကို x တိုင်းခွဲထားတဲ့ကောင်ကဘာရမလဲဆိုရင် 40 cut ရဆိုတဲ့အတွက်ကြောင့် cos 30 degree ဖြစ်မယ်။အဲ့ဒါရဲ့ပြီးတဲ့အခါကျတော့ xx နောက်တစ်ဖက်ကိုကြည့်လိုက်တဲ့အခါကျတော့ fk သူတို့နှစ်ခုကဆန့်ကျင်နေဆိုတဲ့အကြောင်းမို့လို့နှုတ်မယ်ပေါ့နော်နှုတ်မယ်ဗတာလေးရှင်ဆန့်ကျင်နေဆိုတော့နှုတ်အဲ့တော့ဆိုတော့ f cos 30 degree minus fk ညီညာချင်း0ပေါ့နော်ဒါလေးအဲ့ဆိုရင် f နေရာမှာဗာထည့်လိုက်ဆိုရင်ဒီမှာ40 newton f နေရာမှာ40ကိုထည့်လိုက်တဲ့ cos 30ပေါ့နော်ပြီးရင် fk တန်ဖိုးရှာလိုက်ရှာလိုက်တော့ 34.6 newton ဆိုပြီးတော့ရဒါလေးကဒီ fk တန်ဖိုးရှာအဲ့တော့ force of friction တန်ဖိုးကဘယ်လောက်ရလဲဆိုရင် 34.6 newton ဆိုပြီးတော့ရမယ်။ဒါကကြတော့ x axis အတိုင်းစဉ်းစားတဲ့အခါမှာသူ့ရဲ့ equilibrium position အနေနဲ့စဉ်းစားမယ်ဆိုရင်သူ့ရဲ့ fk တန်ဖိုးက 34.6 newton ဆိုပြီးတော့ရမယ်။အဲ့ဆိုရင်သူက y axis အတိုင်းစဉ်းစားကြည့်ရောဒါဆိုရင် y axis မှာဆိုရင်တော့အပေါ်ဘက်မှာအားနှစ်ခုရှိမယ်အောက်ဘက်မှာအားတစ်ခုရှိမယ်ပေါ့နော်။အပေါ်ကအားနှစ်ခုကပမာဏတူတယ်ဆိုတဲ့အတွက်ကြောင့်မို့လို့အဲ့နှစ်ခုကတော့ပေါင်းမယ်ပမာဏတော့ဖြစ်တယ် sorry direction တူတယ်ဆိုတဲ့အတွက်ကြောင့်မို့လို့အပေါ်နှစ်ခုပေါင်းမယ်ပြီးသွားရင်အောက်ကနဲ့ဆန့်ကျင်တယ်ဆိုတဲ့အကြောင်းကိုအောက်ကကောင်ကိုနှုတ်မယ်ပေါ့နော်အဲ့ဆိုရင် summation fy equal to 0အဲ့ဆိုရင်အဲသူ့မှာရှိတဲ့ကောင်တွေအားတွေကိုတန်းစီပြီးရေးမယ်ဒါသူ့ကိုအပေါ်အပေါင်းပေးမယ်ဆိုဒီကောင်ကိုအနှုတ်ပေးပေါ့အဲ့ဆိုရင် fn plus ပြီးရင်သူကတော့30နဲ့တောင်ချိုတဲ့ကောင်တွေပေါ့နော်30နဲ့ကြတော့အဲဒေါင်လေးနဲ့ကြတော့ဝေးတယ်ပေါ့နော်ဝေးတယ်ဆိုရင်ဆိုင်းယူမယ်ဒါကြောင့်မို့လို့ဒီကောင်လေးကတော့ဒီအတူလေးကဘာလဲဆိုရင် f sin 30 degree ဖြစ်မှာပေါ့နော်ဒါဆိုရင်အဲ့ညာမှာထည့်လိုက်တဲ့ fn + f sin 30 degree ပြီးရင်သူ့နဲ့ဘာလဲဒီအောက်ဘက်ကိုကြတော့အနှုတ်ယူမယ်ဆိုရင် minus ဒါလေးက weight ဆိုတဲ့အတွက်ကြောင့်မို့လို့ w လို့ယူလိုက်တယ်ပေါ့နော် equal to 0အဲ့ဆိုရင် fn တန်ဖိုးလေးကိုရှာမယ်ဆိုရင်
အဲဒီမှာစာသွင်းလိုက်မယ်တော့ F ဆိုရင် F နေရာမှာ40ထည့်မယ် sin 30ပေါ့နော်အဲ့တော့ weight W နေရာမှာ weight ကဘယ်လောက်ရှိလဲဆိုတော့100 newton ဆိုကြအောင်100ကိုထည့်လိုက်တယ်အဲ့ဆိုရင် F and tan mole ရလာ F and tan mole ကဘယ်လောက်လဲဆိုရင် 80 newton ဆိုပြီးတော့ရလာရလာတယ်ဆိုရင်အဲသူ့ရဲ့ static friction static တော့ပြဆိုတော့ kinetic friction Fk tan mole လည်းသိသွားပြီသူ့ရဲ့ normal force normal force ဖြစ်တဲ့ F and tan mole လည်းသိသွားပြီဆိုရင်သူရှာခိုင်းတာပါလဲဆိုရင်သူတို့ရဲ့ coefficient of kinetic friction တော့ရွေးရှာတဲ့ kinetic friction လေးရဲ့အဲမြောက်ပေါ်ကိန်း uk တန်ဘိုးလေးကိုရှာကျင်တာ uk တန်ဘိုးရှာကျင်နေဆိုရင် fk equal to က uk fn ဆိုတဲ့အတွက်ကြောင့်မို့လို့ uk ကိုလိုချင်နေဆိုရင်အဲဆိုတော့ u fk ကိုတည်ပြီးတော့ fn နဲ့စာပေါ့နော်အဲဆိုရင်ရှာထားတဲ့တန်ဘိုးလေးတွေထည့်မယ်တွက်လိုက်မယ်ပေါ့နော်ဒီမှာတော့သူကသတိထားဖို့ကဘာလဲဆိုရင် uk ကကဲကြီးဆိုတဲ့အတွက်ကြောင့်အပေါ်ကလည်း newton အောက် newton ကြီးသွားမှာဆိုတော့ဒီမှာ unit မပါဘူးပေါ့နော်ဒါလေးသတိထားမယ်အဲ့တော့ဒီလိုပုံစံမျိုးလေးတွေကြာရင်ပုံစံထဲမှာ body bear choice ပေါ့လို့မလုပ်လဲဆိုတော့ဒီ online နဲ့ mobile နဲ့ပဲဆိုရတဲ့အတွက် body bear choice တွေလေးဖို့ဒီဆိုရင် body bear choice တွေဆိုရင်သူ့မှာပေးထားတဲ့ဟာတွေထဲမှာ body bear choice တွေရမှာပေါ့နော်ယူရတဲ့ဆိုရင်အဲ့မှာဆိုရင်ကိုကသတိထားဖို့ကသူ့မှာ unit ပါမှာပါပေါ့နော်အဲ့ဒါလေးလည်းသတိထား unit ပါတဲ့ဟာတွေလည်းပဲထည့်ပေးထားမှာနော်နည်းနည်းဇဝေးဇဝါဖြစ်အောင်လုပ်ခဲ့မှာအဲ့လိုမျိုးရှိတယ်ကဲနောက်တစ်ခုကတော့ example 3.7 example 3.7ကတော့ပုံသစ်တာလေးပေါ့နော်ပုံသစ်တာလေးတစ်ခုကိုသူက short ဆောက်လေးအတိုင်းအဲ့ short ဆောက်က30 degree လေးမြေပြင်ကနေပြီးတော့30 degree လေးချိုးထားတဲ့ short ဆောက်လေးပေါ်မှာသူကပုံသစ်တာလေးတစ်လုံးကနေပြီးတော့ short လာရွေးလာဒါလေးကိုပြထားအဲ့တော့ဆိုတော့အဲ့ဒီပုံသစ်တာလေးပေါ့နော် grade ကပုံသစ်တာလေးကကြာတော့သူက slip အဲသူက short လာ short လာဆိုရင်သူ့ရဲ့အဲသူကနေပြီးတော့မှဒီပေါ်မှာတင်ထားရင်းနဲ့မှာသူကစပြီးတော့မှ short ရွေ့လာမှာအဲ့အတွက်ကြောင့်မို့လို့သူကဘာကိုရှာခိုင်းလဲဆိုရင် coefficient of static friction လို့ခေါ်တယ် US တန်ဖိုးကိုရှာခိုင်းအဲ့ဒါဆိုတော့ US တန်ဖိုးကိုရှာခိုင်းလဲဆိုရင်အဲသူတည်းဒီမှာပုံလေးတွေကပုံပြထားတယ်နော်ပုံပြထားတယ်ပုံပြထားရဲဆိုရင်လည်းပဲထုံးစံအတိုင်းပေါ့နော်ဒါလေးကိုကြည့်မယ်ဆိုရင်သူကရွေ့မယ်ဆိုရင်သူက friction အဲဒီ static friction ရဲ့ direction တွေကဒီသူ့နဲ့သူရွေ့သွားတဲ့ကောင်ကအပေါ်မှာတင်ထားရဆိုရင်သိကြတာပေါ့အောက်ကိုပဲရွေ့မှာအောက်ကိုပဲရွေ့မှာဆိုတော့ရွေ့တဲ့ကောင်ရဲ့ရွေ့တဲ့ကောင်နဲ့သူ့ရဲ့ friction နဲ့ static friction တွေကတော့သူက opposite direction ဖြစ်နေမှာပေါ့နော်ဒါလေးပြောပြထားတာ static friction တန်ဖိုးလေး fs လေးနောက်တစ်ခါကျတော့သူ့ရဲ့ weight ရှိမယ်ပြီးွားရင်ဒီကောင်လေးကုန်သစ်တာရဲ့ကုန်သစ်တာပေါ့ဒီကနေပြီးတော့ဒီကြက်မြင့်ကနေပြီးတော့ဒီပြန်ပြီးတော့မှတက်ရောက်တယ်ကုန်သစ်တာပေါ့တက်ရောက်တယ် normal reaction force ပေါ့နော် fn တန်ဖိုးလေးရှိနေမယ်အဲ့တော့ဒီဟာလေးမှကြည့်လိုက်တဲ့ဆိုရင်အဲသူ့မှာဆိုရင်ကြည့်မယ်ဆိုရင်အဲဒီတန်ဖိုးလေးမှာဆိုရင် fs နဲ့သူ့နဲ့ parallel ဖြစ်တဲ့အာဒီဟာမျိုးဖြစ်ရမှာပေါ့နော်ဒါကြောင့်မို့လို့သူ့ကိုမလုပ်လိုက်မယ်ဆိုရင်အာဒီ weight လေးကိုပါလဲဆိုရင်အားခွဲဖွဲ့လိုက်အားခွဲဖွဲ့လိုက်တယ်ဆိုရင် ace အတိုင်းခွဲတဲ့ကောင်ရှိမယ်ပြီးရင် y အတိုင်းခွဲတဲ့ကောင်ရှိမယ်ပေါ့ဒီမှာဆိုရင် ace အတိုင်းခွဲတဲ့ကောင်ဆိုရင်ဒီကောင်လေးမှာဒီနေရာမှာ30ဆိုရင်သူ့မှာကပ်ရဲ့ဆိုရဲကြောင့်မို့ w cos theta ဒီကောင်လေးက wave ဆိုတော့ w sin theta ဒီကောင်လေးရှိမယ်ပေါ့နော်အဲ့လေအားခွဲတွေခွဲလိုက်တယ်ခွဲလိုက်တယ်ဆိုရင်သူ့ကိုဖြည့်ရှင်းလို့ရပါပြီပေါ့နော်ဖြည့်ရှင်းလို့ရပါပြီဆိုရင်သူ့ရဲ့အဲဒီဘက်က fn တန်ဖိုးလေးက fn လေးကဘာနဲ့တူလဲဆိုရင်ဒီအောက်ဘက်က w cos theta နဲ့တူတယ်ပေါ့ w cos theta နေရာမှာ30ကိုထည့်လိုက်တယ်ဆိုရင် w cos 30 degree ဒီ fs လေးကကြာတော့ဘာနဲ့သွားတူလဲဆိုရင်ဥတီပဲဆန့်ကျင်တဲ့ပမာဏတူမှာပေါ့နော်ဘာလဲဆိုရင် w sin 30 degree နဲ့ဒါလေးကအဲကြောင့်မို့လို့ fs equal to ပုံသေးနီးယား us fn ဆိုပြီးတော့ရှိရဲဒါကြောင့်မို့လို့သူလိုချင်တာက coefficient of static friction ဆိုတော့ us ကိုလိုချင်တယ်ဒါကြောင့်မို့လို့ us equal to fs by fn ဆိုပြီးတော့ထည့်တယ် fs နေရာမှာ w sin 30ပေါ့နော် fn နေရာမှာ w sin 30အဲ့ဒါဆိုတော့ w ချင်းကတော့ကြည်သွားမယ်ပေါ့နော်ကြည်သွားမယ် sin ကိုဒီ cos နဲ့စားတာဘာချိုးနဲ့တူလဲဆိုရင် tan ပြန်ချိုးနဲ့တူတယ်ဒါကြောင့်မို့လို့သူကနေပြီးတော့မှတန်းကျပ်30တန်ဖိုးရှာလိုက်တဲ့အခါမှာ US တန်ဖိုးကဘယ်လောက်ရလဲဆိုရင် 0.577 ဆိုပြီးတော့ရပါတယ်။အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဒီအောက်ဘက်ကအားလေးတွေကတော့ရှင်းထားတာဒီသူဘယ်လိုမျိုးရှင်းထားတယ်ဆိုတဲ့ဟာလေးတွေကို
ပြောထားတာပေါ့နော် W ကနေပြီးတော့မှသူကအားကွဲလေးဖြစ်ခွဲပြီးတော့မှတွက်ထားပါတယ်ဆိုပြီးတော့ပြောထားပေါ့တကယ်တကယ်တော့လိုအပ်တာကတော့ဒီဘက်ဘေးနားကတွက်ထားတဲ့အပိုင်းလေးပဲလိုအပ်ပါတယ်ဒါလေးကသူဘယ်လိုတွက်ထားတယ်ဆိုတာမျိုးပြောထားတဲ့ဟာဒီပေါ့နော်ဒါလေးက example 3.7နောက်တစ်ခုကတော့ example 3.8ပေါ့နော်အဲ့တော့ example 3.8ကတော့သူကအဲ့လိုပဲကုန်သစ်တာကြီးအဲ့တော့ဆိုတော့သူက10 kg လေးတဲ့ကုန်သစ်တာတလုံးအားတဲ့ slide down steel ramp အဲ့ဆိုတော့ဒီဘင်းချောဆောက်ပေါ့နော် steel နဲ့လုပ်ထားတဲ့ချောဆောက်ဒါဆိုရင်တစ်သားနဲ့ steel နဲ့ကြာပါသူကတော့တစ်သားနဲ့လုပ်ထားတဲ့ကုန်သစ်တာကို steel ချောဆောက်ပေါ့ချောနေတဲ့အဲ့ဒီ incline plane ကနေပြီးတော့20 degree ချိုးနေတဲ့ incline plane ကနေပြီးတော့သူက sliding down ဖြစ်လာတယ်ဖြစ်လာတယ်ဆိုရင်ねဒါသူက what is the acceleration ကသူသူရှော့လာတဲ့ဟာအတွက်သူကဘယ်အချိန်နဲ့ရှော့လာတယ်အဲ့ဆိုတော့သူကသူပြောထားတဲ့ဟာကဘာလဲဆိုရင် correct ကဒီကုန်သစ်တာကကြတော့တစ်သားနဲ့ပြုလုပ်ထားတာဖြစ်တယ်အောက်ဘက်ကရှော့လာတဲ့ရင်းနှီးပြင်ကကြတော့ steel ပေါ့နော်အဲ့ဆိုရင် steel နဲ့ correct ဝယ် wooden ပေါ့နော်တစ်သားနဲ့ကြားတဲ့ဟာသူ့ရဲ့အဲဒီ friction ပေါ့နော်ရှင်းလာရဆိုတဲ့တောင် coefficient of kinetic friction တန်ဖိုးပြန်ကြည့်တဲ့ခါကျတော့သူ့တန်ဖိုးကဘယ်လိုလဲဆိုရင် μ k က0.2ပေါ့နော်ဒါလေးကတော့သူကရှေ့ရသည်အဲဒီသစ်သားရယ် c ရယ်ဆိုရင်ရှေ့ရဒါလေးမှပြန်ပြီးတော့ကြည့်ဒီမှာတော့သစ်သားပေါ့မှာတော့သစ်သားနဲ့ steel မှာဆိုရင်သူက kinetic coefficient of kinetic friction 0.2 လို့ထားပေါ့နော်အဲ့ဒါဘလို့ပုံစံအတွက်တည်းထဲမှာလည်းပဲအဲ့ကနေပြီးတော့ရှင်းပြီးတော့တွေ့မှာပေါ့ဒါကြောင့် UK နေရာမှာ0.2အဲ့တော့သူပေးတဲ့ပေးချက်အရာသစ်သားနဲ့ steel ချားထဲမှာဖြစ်ပေါ်တဲ့ kinetic friction coefficient of kinetic friction တန်ဖိုးဆိုတော့ UK တန်ဖိုးဒါလေးကိုသူကရှေ့ကဒီဇယားလေးအရာဒါလေးကယူလိုက်တာကိုယ့်ဘက်ကိုယူရမှာပေါ့နော်ကိုယ့်ဘက်ကိုတီးရမယ်တော့ဒါကြောင့်ဒါဆိုရင် तू က weight ကိုလိုချင်နေဆိုရင် W is equal to mg ပေါ့နော် mass လည်းပေးထားတယ် mass ထည့်တယ် g တန်ဖိုးက9.8ဆိုတော့ तू ကနေပြီးတော့မှာ weight က98 newton ဆိုပြီးတော့ရထားတယ်။ရထားတယ်ဆိုရင်သူကတန်တစ်တာအဖက်ကိုရှင်းလာမှာဒါဆိုသူ ਨੇ ဆန့်ကျင်တဲ့ဘက်ကပါလဲဆိုရင် fk ဒါကိုရှိမယ်။အဲ့တော့သူ့ရဲ့ weight ရှိမယ်။အဲ့လိုပဲသူကနေပြီးတော့မှာအဲအားခွဲတွေဖွင့်မယ်ပေါ့နော်။အဲဖွင့်မယ်။အဲ့ဆိုရင်ဒီမှာအဲ w ဒီမှာဆိုရင်သူ ਨੇ ဒီ r နဲ့ပေါ့နော်။အဲသူ့ရဲ့ perpendicular တောင်းပဲကြာနေတဲ့ဟာ w cos theta ဒီကောင်လေးနဲ့ဆိုရင်သူ ਨੇ အပြိုင်ဖြစ်နေတဲ့ကောင်ကကြာတော့ w sin theta ရှိမယ်ပေါ့နော်။အဲ့ဒါဆိုရင်ပုံစံလေးတွေ့မယ်တွေ့ကြည့်မယ်ဆိုရင်component of the wave force and also adding down the plane အောက်ဘက်ကိုရှင်းလာတဲ့အခါမှာသူကတကယ်သူကဘာလဲဆိုရင်ဒီ force နဲ့ဒီအောက်ကိုရှင်းလာတဲ့ရွှေရှားမှုနဲ့ဘာလဲဆိုရင်အပြိုင်ဖြစ်နေတဲ့အားပေါ့နော် F parallel ကကြတော့ဘာနဲ့တူလဲဆိုရင် W sin 20နဲ့တူပါတယ်အဲဆိုရင် W sin 30ဆို W weight ကရှားထားရှိတယ်အဲ့တော့ sin 20ကိုတွေ့တဲ့အခါမှာ0.234ပေါ့နော်ဒါဖြစ်တယ်အဲ့တော့သူတို့နှစ်ခုရှင်းလိုက်တဲ့အခါမှာလောက်ရလဲဆိုရင်33 newton ဆိုတော့ရနောက်တစ်ခုကကြတော့အဲဒီအဲကောင်လေးပေါ့နော် normal force လို့ဆိုတော့ Fn လေး Fn လေးကကြတော့ the load is equal to the component of the weight force perpendicular to the ramp ပါအဲ့ခါလေးကသူက normal force နဲ့တွားပြီးတော့တွေ့ပါတယ်တဲ့ဒီ normal force လေးကအဲ့တော့သူ့ရဲ့ဒီကိန်းဒီတိုင်း normal force လေး perpendicular ကျလေးတဲ့အခါကဘာနဲ့တူလဲဆိုရင်သူ့ရဲ့ဒီက normal fn ပေါ့နော် normal reaction force ဖြစ်တဲ့ fn တန်ဖိုးအဲ့တော့ fn equal to က w cos 20နဲ့တူတယ်ဒါကြောင့်မို့လို့ w နေရာမှာအစားသွင်းနေ cos 20ကိုတွက်လိုက်တဲ့အခါ0.94ပေါ့နော်အဲ့ဒါလေးကိုရှားထားတဲ့ကောင်က92 newton ဆိုပြီးတော့ရတယ်အဲ့ဆိုရင်အဲဒီမှာ r တွေမှာပြန်ပြီးတော့ကြည့်တဲ့အခါမှာဒီကောင်လေးလည်းစုံသွားပြီအဲဒီ ay အတွက်လည်းစုံသွားပြီနောက်က h အတွက်လည်းစုံသွားပြီပေါ့နော်အားလေးဆိုတဲ့အတွက်ကြောင့်အဲ fn လေးတီးသွားပြီ f parallel လည်းတီးသွားဒါဆိုရင်အိုက်ကနေပြီးတော့ဒီရွေ့တဲ့ရွေ့နဲ့ opposite ရွေ့လာတဲ့ကောင်ကဘာလဲဆိုရင် kinetic friction ပေါ့နော် fk လေး fk လို့ကျင်းနေဆိုရင် uk fn အဲဆိုတော့ uk တန်ဖိုးကရှေ့ကဒီဇယားတွေကနေကြည့်ထားတာ0.2ပေါ့နော် fn တန်ဖိုးရှာထားတဲ့ကောင်ကဘယ်လောက်လဲဆိုရင်ဒီမှာ92စတဲ့တကမှာ fk တန်ဖိုးရလာမယ်အဲ့တော့ fk တန်ဖိုးရလာပြီးသွားပြီဆိုရင်သူကဘာလဲဆိုရင်အဲသူ့ရဲ့ပါလဲဆိုညူတန်ရဲ့ second law ရအတင်းအားညီရခြင်း f net equal to ma ပေါ့နော် f net ကိုလို့ချင်းကြတော့ f parallel နဲ့ fk နေရဒါလေးက f parallel fk ပေါ့နော်သူက direction ဆန့်ကျင်နေတယ် direction ဆန့်ကျင်နေတာဆိုတော့ကြောင့်မို့လို့အဲသူ့ရဲ့ဌာနပြ f parallel minus fk equal to
သူရဲ့အတင်းအားကိုရှာမယ်ပြီးရင် MA ပေါ့နော်အဲဆိုရင် A လို့လိုချင်နေဆိုရင်ဒီကောင်းတစ်ခုနှုတ် M နဲ့စပါပေါ့နော်စလိုက်တဲ့အခါမှာ acceleration ကဘယ်လောက်ရလဲဆိုရင် 1.46 meter per second square ဆိုတော့ရပါပဲအဲ့တော့ဒါလေးတွေရှိမယ်ပေါ့နော်နောက်တစ်ခုကတော့ဒါကတော့ဒီပုံစံတွေပေါ့နော်အားခွဲတွေတွေ့တဲ့ဟာနဲ့ပတ်သက်ပြီးတော့ example လေးတွေရတော့ရှိရပေါ့နော် example လေးတွေပုံစံလေးအဲနောက်တစ်ခုကတော့ဗာလဲဆိုရင်လေရဲ့ခုခံမှုလို့ခေါ်တဲ့ air resistance နော်အဲ့တော့ air resistance ကတော့ဗာလဲဆိုရင် for sand falling object ရောက်ထုတွေရဒီဒီအပြည့်တနေရနေပြီးတော့ပြုတ်ကျလာခဲ့မယ်ဆိုရင်လည်းသူကဗာလဲဆိုရင်ဟိုးရင်တော့ဆိုရင်ပုံစံတွေတွေ့ခဲ့တွေ့တဲ့အခါမှာသူကဒီဘောလုံးလေးကိုအပေါ်ကနေပြုတ်ကျလာပဲဖြစ်ဖြစ်နော်ဘောလုံးလေးကိုအပေါ်ပြစ်တင်လာပဲဖြစ်ဖြစ်ဒါဆိုရင်သူ့ကိုအဲလေးရဲ့ခုခံမှုကို neglect လုပ်ပါဆိုပြီးတော့တွက်ချက်တာမျိုးတွေရှိခဲ့တယ်အခုဒီမှာတော့သူရဲ့ air resistance ကိုပါထည့်အဲသူ့ရဲ့ effect ကိုပါထည့်ပြီးတော့စဉ်းစားတော့ပေါ့နော်စဉ်းစားတော့မယ်ဆိုတဲ့အခါကျတော့သူက air resistance ဆိုတာကလည်း is also velocity of ဒီ speed သူက air resistance ကဘယ်ပေါ်မှာ depend လုပ်တယ်ပြီးထိုးလဲဆိုရင်အဲ့ဒီ for the speed ဒါမှမဟုတ် velocity ပေါ်မှာ dependent ဖြစ်တယ်ဟိုပြီးပို့မှုရှိတယ်เนาะဒါကြောင့်မို့လို့ air resistance နဲ့ s air ဒီ velocity များလာလေလေ air resistance များလာလေလေဖြစ်မယ်အဲ့လိုလို့ dependent ဖြစ်တော့ဗောနော်အဲ့တော့ဒါကြောင့်မို့လို့ the greater the speed of the falling object ဒါဆိုရင်ရောက်ထုတစ်ခုကအမြင့်တနေရာနေပြုတ်ကျလာတယ်ဆိုရင်အောက်ဘက်ကိုရောက်ခါနေလေလေပို့ပြီးတော့ညံလာလေလေအဲ့ဆိုတော့ဒီမှာသူ့ရဲ့ speed ကမြန်လာလေလေသူ့ရဲ့ air resistance တက်မှုကလည်းပိုပြီးတော့များလာလေလေဖြစ်နေတယ်အဲ့တော့သူကပြောတာ greater the speed of the falling object the greater the air resistance တက်မှုကပိုပြီးတော့များလာတယ်ကြီးလာမယ်တဲ့အဲ့ဘာကြောင့်လဲဆိုရင် this is because the faster an object goes ရောက်သူကမြန်မြန်ကျလာတဲ့အခါ the greater the number of air molecules ဒါဆိုရင်သူကမြန်မြန်ကျလာတယ်ဆိုရင်သူ့ထဲမှာပါဝင်တဲ့ air molecules လေးတွေအကြီးအတွက်တွေကပိုပြီးတော့မှများများတိုက်မိမှာပေါ့နော်အဲ့ဒါဆိုတစ်စက္ကန့်တွေမှာပို့ပြီးတော့တိုက်ခိုက်မှုအရေအတွက်အကျင့်ကြီးများလာမယ်တန်ဖို့အတူတူရဲ့အရေအတွက်ကပို့ပြီးများလာတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဒီ air resistance တန်ဖို့များလာတာဖြစ်တယ်နော်အဲ့တော့ this gives a greater total resistive impulse force ဒါအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်သူ့ရဲ့ဒီတော့ဒီ air resistance လေရဲ့ခုခံမှုပို့ပြီးတော့မှကြီးလာတာကိုပြီးမယ်အဲ့တော့ဒီ case တော်တော်များများမှာတော့ air resistance ကတဲ့သူက velocity နှစ်ထပ်နဲ့ကတိုက်ရိုက်ချိုးကြတယ် air resistance က v square နဲ့တိုက်ရိုက်ချိုးကြပါတယ်တဲ့ဒါကြောင့်မို့လို့ရာထုတွေက falling ဖြစ်လာမယ်ပြုတ်ကျလာမယ်ဆိုရင်သူကဘာလဲဆိုရင် speed ရလာမယ်ပြီးတော့ခါကျတော့အချိန်တစ်ခုဖြစ်လာမယ်ပေါ့နော် speed change သွားမယ်ဆိုရင်သူက acceleration accelerate အချိန်ပြောင်းသွားမယ်အဲ့ဒီ acceleration due to gravity ဒါမှအကြောင်းမို့လို့ဒီ speed ရလာမယ်ဒါဆိုရင်သူကနေပြီးတော့မှာအဲဒီ rebounding force of air resistance increases with the speed ဒီ speed ကိုသူကဘာလုပ်ပေးလဲဆိုရင်အဲခုခံပေးတဲ့နော် air resistance ဆိုတာမျိုးပေါ်လာမယ်ပေါ့နော်အဲ့တော့ဒီမှာပုံလေးမှာပြလာတာကတော့ air resistance က velocity ပေါ်မှာဖိကိုမှုရှိတာကိုပြတာအဲ့တော့ပထမပုံလေးကကြာတော့သူကဒီကနေပြီးတော့ပြုတ်ကျလာတယ်နော်ပြုတ်ကျလာတယ်ပြုတ်ကျလာရင်ကနေမှာစပြီးပြုတ်ကျလာတဲ့အချိန်မှာတော့သူ့ရဲ့ဒီအဲဒီဒီ weight နဲ့သူသူ့ရဲ့ဒီ f လေးရကြတော့အဲဒီမှာ f ကနည်းနေလေးပေါ့နော်တဖြည်းဖြည်းနဲ့ပြုတ်ကျလာတယ်နားလာလေးလေး v ကတိုးလာပြီနော်အဲ့လိုတိုးလာပြီးတော့ခါကြတော့သူက v တိုးလာလေးတိုးလာလေးသူ့ရဲ့သူ့ကိုခုခံတဲ့ air resistance f အသေးလေးကပိုပိုပြီးတော့ညာလာတယ်ပေါ့နော်တစ်ချိန်ချိန်မှာသူကသူ့ရဲ့ weight နဲ့သွားပြီးတော့တူတဲ့အချိန်ဖြစ်သွားနိုင်တယ်တဲ့အဲ့ဒီ air resistance f လေးက weight လေးနဲ့သွားပြီးတူတဲ့အချိန်ဖြစ်သွားနိုင်ပါတယ်တဲ့အဲ့လိုမျိုး weight လေးနဲ့ weight ဆိုတဲ့ mg လေးနဲ့သူ့ရဲ့ air resistance ဖြစ်တဲ့ f လေးเนี่ยသွားပြီးတူတဲ့အချိန်မှာဖြစ်ပေါ်လာတဲ့ velocity ကိုကြတော့ဘာလို့ခေါ်လဲဆိုရင်သူ့ရဲ့ velocity အလျင်ဆုံးလို့ခေါ်တဲ့ terminal velocity လို့ခေါ်ပါတယ်တဲ့ဒါ။အဲ့တော့ဒီကနေပြီးတော့ဆက်ပြီးတော့စဉ်းစားမယ်ဆိုရင်အားတွေမှာတော့ဒီ air resistance တွေကသူကဘာလဲဆိုရင် weight of force နဲ့သွားပြီးတော့ကျလာရင်ရန်နေပြီးတော့မှာပေါ်ကနေပြုတ်ကျလာရင် air resistance အနည်းလေးတွေတဖြည်းဖြည်းနဲ့ velocity ကအောက်ဘက်ကိုရောက်လာလေပို့ပြီးတော့မြန်လာလေမြန်လာရင်ကနေပါသူကတဖြည်းဖြည်းနဲ့အောက်ဘက်ကပိတ်နေသွားပြီးရဲ့အနေအထားမှာရှိနေတဲ့အခြေအနေအဲ့လိုမျိုးဖြစ်ပေါ်တဲ့ velocity ကိုဘာလို့ခေါ်လဲဆိုရင် terminal velocity လို့ခေါ်ပါတယ်။ဒါကြောင့်မလို့တနက်အဲ့ချိန်မှာဆိုရင်တော့ဒ
သူက loss ကြီး constant ဖြစ်သွားပြီ constant ဖြစ်သွားပြီဆိုတဲ့အကြောင်းကိုတောင်းဝန် force နဲ့ upward force နဲ့ဘာဖြစ်သွားလဲဆိုရင်ညီသွားမယ်ညီသွားမယ်ဆိုရင်သူ့ရဲ့ net force က0ဖြစ်မယ်ပေါ့နော်အဲဆိုရင် that object no longer accelerator ဆိုရင်သူကအရှိန်မရှိတော့ဘူးနော် but for ဒါပေမဲ့သူကတော့ဘာလဲဆိုရင် constant speed နဲ့ဆက်ကြတယ်နော် one what ဟိုမှာဆိုရင် object has reached terminal velocity ဖြစ်တယ်လို့ပြောလို့ရပါတယ်အဲ့တော့ဒီမှာ example အနေနဲ့ကတော့သူကဘာပြောထားလဲဆိုရင်သူကနေပြီးတော့ sky diver ပါပေါ့နော်ဒီ sky diver တွေကကြတော့သူကနေပြီးတော့မှ lethal မပွင့်ခဲ့အနေထားပေါ့နော် an open parachute ပါဆိုရင် terminal velocity ကဘယ်လောက်လောက်ရလဲတစ်မီတစ်နာရီမှာသူက200 km/h ပေါ့နော်အဲ့နေထားမှာ terminal velocity တခါရမယ်ဒါ lethal မပွင့်ခဲ့အနေထားပေါ့နော်အဲ့ sky diver တွေကသူကပါလဲဆိုရင်သူ့ရဲ့ဒီ shape dependent of ဒီ air resistance ကကြတော့သူ့ရဲ့ area ပို့ပြီးတော့ပြန့်ကားနေပေါ့နော်သူ့ရဲ့ဒီပုံတံတန်ပေါ်မှာမူတည်တယ်ဆိုတဲ့အတွက်ကြောင့်မို့လို့သူတို့ကဒီပေါ်မှာမူတည်ပြီးတော့ shape ဒီသူတို့ရဲ့ shape dependent ဖြစ်တယ်ဆိုတဲ့အကြောင်းမို့လို့ air resistance လေးရအောင်လို့သူကဒါလေးတွေကိုဒီအောက်ဘက်ကိုဆင်းနေတဲ့အတော်အတွင်းမှာဘာကိုသုံးကြလဲဆိုရင် spread eagle လို့ခေါ်တယ်အဲ့ position ကိုသုံးကြည့်ကြတယ်သူပြန့်ကားနေအောင်ပေါ့နော်အဲ့ခါမှာသူကဘာလာဆို air resistance ပို့ပြီးတော့တဖြည်းဖြည်းနဲ့များလာမယ်ပေါ့နော်အဲ့ဆိုတော့ဒီသူအောက်ဖက်ကိုကျမဲ့အချိန်ကနည်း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 ဖြည့်နည်းနည်းနှေးသွားကြပေါ့နော် prolong the time ဆိုတော့ဆိုရင်သူကနေပြီးတော့မှ when the parachute is open အဒီနေထားနေပြီးတော့မှ parachute လေဒီပွင့်သွားလေဒီပွင့်သွားဆိုရင် the fall is slow by the additional resistive force ထပ်ရတယ်ထပ်ရတယ်ဆိုရင်အဲ့မှာနောက်တစ်ခါထပ်ပြီးတော့မှ terminal velocity ထပ်ရတယ် terminal velocity ဒီတစ်ခါရတဲ့ terminal velocity ရတော့ပြန်ဆိုရင်တနားရီမှာ 40 km/h ပေါ့နော်အဲ့လောက်နဲ့သူကဆက်ပြီးတော့မှ terminal velocity ရမယ်ဒါ sky diver သမားတွေကဆိုရင်လေထီမပွင့်ခင်အနေထားမှာ terminal velocity တစ်ခါရမယ်လေထီပွင့်ပြီးသွားတဲ့အချိန်အောက်ကိုဆင်းနေတဲ့အချိန်မှာဆိုရင်သူရဲ့ terminal velocity တစ်ခါရပေါ့နော် terminal velocity တစ်ခါရတွေ့ရမယ်ဒါကတော့ air resistance နဲ့ပတ်သက်တဲ့အားလေးခုဒါတွေကတော့သူကတော့ theory ပိုင်းလေးပဲเนาะဒါလေးပြောထားတယ်အဲ့ဒါဆိုတော့ဒီစလုကဘာလေးရှိမလဲဆိုရင်သူရဲ့ question လေးတွေပေါ့เนาะဒါလေးတွေဖြေထားပေးပါဒါလေးတွေဖြေထားမယ်ဟုတ်လား true or false ရှိမယ် complete เนาะဒါလေးကိုကိုယ်လည်းဖြေရတာရှိတယ်ဒီစလုဒီအချက်ဒီ unit တွေ3ခုပြီးွားတဲ့အခါမှာ unit တစ်ခုမှာ unit တစ်ခုကိုအမှန်20မျိုးရှိပါပေါ့เนาะအဲ့ဒါလေးတွေ question quiz လေးတွေပြီးပို့ပါရှိပါတယ်เนาะ unit တစ်ခု unit 1 unit 2 unit 3ပေါ့เนาะဒီတို့ကလောလောဆယ်ထည့်အောင်เนาะဒီနောက်ကဟိုဟာလဲလာမတွေ့ဒီတို့ unit 3နဲ့ unit 3နဲ့ပဲရမယ်ဆိုရင်တော့60ဘူးဖြစ်ပါဘူး unit 1 20ဘူး unit 2 20ဘူး unit 3 20ဘူးเนาะဒါလေးရှိဒါလေးရိုက်ထားမယ်အဖြေလေးတွေဒီမှာ Newton's law of gravitation ပါလဲ zero gravity ဆိုတာပါလဲ equilibrium ပါလဲ laws of friction ပါလဲအဲ့တော့အော်ဒီရာထူတွေပြုတ်ကျလာတဲ့အခါမှာဘာတွေဖြစ်မလဲပေါ့နော်ဒါလေးဖြေထားမယ်နောက်ပြီးနေပုံစံအတွက်ကတော့ဘာရှိလဲဆိုရင်နံပါတ်6ရယ်10ရယ်11ရယ်ပေါ့နော်ဒါလေးတွေ့ထားဒါလေးရိုက်ပြီးဝိုင်းလာမသိရမယ်နော်ဟုတ်ကဲ့ပြီပါတယ်ချေအဲဆိုဒီ3ပုံလေးပဲရှိတယ်အဲဆိုရင်ဒီချေဟိုဟာဖြစ်တယ်ဆိုရင်ဒါလေးတွက်ထားကြည့်မယ်နော်ပြီးရင်ဒီချေနဲ့အဖြေပြန်တိုက်မယ်ဒါလေးက important formula စီစာအုပ်ထဲမှာပါပါတယ်ဒီမှာဒီချေတို့ဒီ PDF ဖွဲ့ပေးထားတဲ့ဟာလေးဒီမှာပါပါပြီးသားဒါလေးကတော့သူကဒီ laws of gravitation ကိုလိုချင်နေဆိုရင်ဒီမှာပုံစံကြီးရှိတယ်ဒါ acceleration due to gravity g ပေါ့နော်ဒါလေးရှာမယ်ဒီ weight ဒီ function ဒီမှာဆိုရင်ဒီပါဆိုရင်ကဘာနေပြီးတော့မှသူ satellite တွေပတ်တယ်ဆိုရင်အမြင့် altitude တစ်ခုကနေပတ်တယ်ဆိုရင်အားနေရာမှာ RE plus H ဒါလေးထည့်ပြီးတော့တဲ့ဟာပြီးဒါလေးကတော့ friction နဲ့ပတ်သက်တဲ့ဟာပေါ့နော်ဒါလေး static friction ဒါ kinetic friction ရှိမယ်ပေါ့နော် US က maximum force ကို normal force နဲ့စားတယ်လို့ UK ကလည်းပါလဲဆိုရင် maximum force ကို normal force နဲ့စားမယ်ပေါ့နော်အားလေးရှိမယ်အဲ unit 4ကတော့ဒီလိုဟိုဒီ physics ကတော့အချိန်ကပြည့်ဝထင်တယ်နော်ဒီချက်အဲ့ဒါကိုခွဲ Hello မှာအချင်းပြည့်မှာဒီချင်းအမဟုတ်ဘူးမဟုတ်ဘူးဒီနေ့ကိုပြောတာမဟုတ်ဒီနေ့ကိုပြောတာမဟုတ်ဟိုဟာကိုပြောတာရက်တွေရတယ်ပြည့်ရက်တွေရလို့သေးလားပါ
chapter 40တော့သွားရင်တော့သွားဒါလေးတွေကတော့လွယ်ပါနောက်ကဟာလေးတွေဘယ်လိုလုပ်ချင်လဲဆက်သွားချင်ဒါဆက်ဝါးစားတွေပဲဆက်တဲ့စားတွေသွားမလားအဲ့ဒီချက်ဆက်သွားโอเควันนี้ชิตัวมาเนาะอ่ะสุดที่เจ๊ดาเลี้ยวเสร็จตัวมาเจ๊อาหาเลี้ยวก็เลี้ยงได้ดีเจ๊อาหาเลี้ยวผีทาจริงนาวตะบัดจ้ามาที่เจ๊เนี่ยเปลี่ยนพี่รอผีไต่มาบ่เนาะดาเลี้ยวยาตะหลอกตาที่เจ๊ยาตะหลอกตัวไล่มาดิยูนิโฟรอดิยูนิโฟรอโอยเคาตะหลอกตัวไล่มาดีโลลงไล่มา3ยูนิต3ที่เว้ยที่เจ๊อ่ะควิซซีมีไล่มาหอบล่ะ20โวที20โวที20โวยูนิต3ที่โอเคตามเนาะถ้าสุดที่ดาเลี้ยวก็unit 4ကတော့ work energy and power ပေါ့เนาะ work ဆိုတာပြီးမြောက်တဲ့အလုပ်က generally defined as the product of magnitude of task and quality တဲ့ပါပဲအတူတူပါပဲသူကရွေးရှားတဲ့ဒီ apply force နဲ့သူကအပြန်ရွေးတဲ့ရွေးပေါ့เนาะအပြန်ရွေးတဲ့အရွေးနဲ့မျှောက်လက်ပူပါလို့ခေါ်လဲဆိုရင် work ပေါ့เนาะ FD F နဲ့ D နဲ့က parallel တော့ဖြစ်ရတကယ်လို့ FD ကဒီမှာ force နဲ့ရွေးတဲ့အရွေးနဲ့ဟာသူကအပြန်ဖြစ်ခြင်းလည်းဖြစ်မယ်မဖြစ်ခြင်းလည်းနောက်တစ်ခုချိုးပြီးတော့သူကရွေးချားတာမျိုးဖြစ်ခဲ့မယ်ဆိုရင်တော့သူ့ရဲ့ဒီ f ဒီ cos theta d ဆိုပြီးတော့တွက်ပဲပေါ့เนาะသူ့ရဲ့ general equation တွေကဘာဖြစ်လာဆိုရင် f cos theta d ဆိုပြီးတော့ဖြစ်လာတယ်အဲ unit ကတော့အဲဒီ weight အဲဒီ watt ton ဆိုတဲ့အတွက်ကြောင့်မို့လို့ energy တွေနဲ့ energy ရဲ့ unit နဲ့တူပဲ joule ပေါ့เนาะ newton meter x centimeter ဖို့ပေါ့เนาะဒါလေးရှိမယ်အဲ့တော့ဒီဟာကဒီအဲဒီတကယ်လို့ရွေးချားမှုမရှိ d တန်ဖို့0ပေါ့เนาะဒီတန်ဖို့0ဆိုရင်လည်းပဲဒီနေရာမှာ0ထည့်လိုက်တယ်ဆိုမရွေ့ဘူးဆိုရင်လည်းဒီအလုတ်ပြီးမြောက်မှုမရှိဘူးပေါ့နော်အလုတ်ပြီးမြောက်မှုမရှိနိုင်ဘူး W = 0နောက်တစ်ခုကကြတော့ရွေ့တဲ့အရွေးနဲ့သူတွန်းလိုက်တဲ့အားရဲ့ force ရဲ့ direction နဲ့ကတူနေမယ် parallel ဖြစ်နေမယ် parallel ဖြစ်နေမယ်ဆိုရင်လည်းပဲသူ့မှာအလုတ်တစ်ခုပြီးမြောက်တယ် W = FD ပေါ့နော်ဒါလေးဆိုနံပါတ် A ရယ်နံပါတ် B ရယ်မှာဆိုရင်နံပါတ် A က W = 0ဖြစ်သွားတယ်နံပါတ် B ကကျတော့ watt ton ပြီးမြောက်တယ်ပေါ့နော်နံပါတ် C လည်းပဲပါလဲဆိုရင်သူကရေပြင်းကြီးသူ့ရဲ့ဒီရွေးတဲ့အရွေးနဲ့ဟာသူ့ရဲ့ဒီအားတက်ရောက်တဲ့ဟာနဲ့က parallel မဟုတ်တော့ဘူးဘာဖြစ်လဲဆိုရင် down တစ်ခုချိုးသွားတယ် down တစ်ခုချိုးသွားတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့မှာလည်းပဲအဲဒီအားဒီအလုပ်ပြီးမြောက်တဲ့အလုပ်တော့ရှိနေပေါ့နော်ဟောတော့ခဏလေးနော်အဲဒါဆိုရင်လည်းပဲအလုတ်ဒီပြောင်းအလုတ်တစ်ခုပြီးမြောက်တယ်ပေါ့နော်အဲတော့ example လေး example လေးကသူကသူရဲ့အလုတ်သမားတစ်ယောက်က apply a horizontal force ရေပြင်းကြီးအတိုင်းအားတစ်ခုတက်ရောက်လိုက်တယ်75 pound ပေါ့နော်အဲဆိုရင် to move a crane ကုန်တစ်တာကိုသူကရွေးရှိတယ်တဲ့ distance က60 along the level of flow ဆိုတဲ့ကြောင်းမို့လို့ဒီပြင်းကြီးတိုင်းသူကရွေးမယ်ဒါဆိုတော့ရွေးတဲ့အရွေးနဲ့တက်ရောက်တဲ့အားနဲ့ကပြိုင်ပေါ့နော်ဒါဆိုရင်သူ့ရဲ့ watt ton က W = FD နဲ့တွက်ရုံပေါ့နော်ဒါလို့တွက်တာနောက်တစ်ခုကတော့ load on a skid ဆိုတော့သူကနေပြီးတော့ဒီစီးတဲ့ဒီဒီ saw ဒီပါဆိုရင်သူ့ရဲ့ဒီအလုပ်သမားတွေကကြတော့ဒီ truck နဲ့ပေါ့နော်ဆွဲလာပေါ့နော်ရွေးဆွဲလာမယ်ဆွဲလာမယ်ဆိုရင်အဲ့ဒီ lift handle ကိုဘလောက်ချိုးပြီးတော့လဲဆိုရင်30ဒီဂရီချိုးပြီးတော့ဒါလေးကိုဆွဲလိုက်ဆွဲလိုက်ဆိုရင်ဒီကနေပြီးတော့မှတက်ရောက်လိုက်တဲ့အား150ပြန်ဒါဆိုရင်ဒီကောင်လေးကဒီ skip လေးကသူကရွေးသွားတယ်ဆိုရင်ဘလောက်ရွေးလဲဆိုရင် 10 မီတာရွေးတာဒါဆိုရင်ဘလောက်ပြီးမြောက်လဲဆိုရင်သူကအဲရေပြင်းကြီးတိုင်းဒီ parallel ရွေးတာမျိုးမဟုတ်တော့ဘူးဒါဆိုတော့သူ့ကို f cos theta နဲ့ထားပြီးတော့တွေ့နော်ဒါဆိုရင် w = f cos theta d ပေါ့နော် theta နေရာမှာ30ဒီဂရီလေးထည့်ပြီးတော့တွေ့ရုံနဲ့ဒီနေရာမှာ10မီတာပေါ့เนาะထည့်ကြတာ12990ဆိုပြရတယ်เนาะ1.41 4.2ဒါလေးရှိမယ်နောက်တစ်ခုကတော့ negative work เนาะ negative work ကတော့ဘာဆိုရင်အဲဒီရလာတဲ့ frictional force ပုံစံသူ့เนาะသူကဘာဆိုရင်ရွေးတဲ့အရွေးနဲ့ opposite direction ရှိမယ်ဆိုရင်အဲ့ဒီပြီးမြောက်တဲ့အလုပ်ပေါ့เนาะအဲ့ပြီးမြောက်တဲ့အလုပ်ကိုဘာလို့ဆိုရင် negative work ကိုခေါ်တယ်
အဲ့တော့အဲ့ဒီတက်ရောက်တဲ့အားက task word against the post operation နဲ့ဆိုတော့အဲ့ဒါစတင်ပဲเนาะပြုလုပ်တဲ့အလုပ်ကို negative word ပေါ့နော် minus sign နဲ့ minus နဲ့ပြုအဲ့တော့ how much နောက်တစ်ခု example 4.3 example 4.3ကတော့ဘာလို့ဆိုရင် how much work is required to lift a 5 kg box at vertical distance of 1 meter တမီတာအကွာဝေးပေါ့နော် vertical ဆိုတော့ထောင်လိုက်တိုင်းကအမြင့်ကိုသူကဒီတက်တာကိုဆွဲမှာဆွဲမှာမှာဆိုတော့အဲ့တက်တာက5 kg လေးရဲ့5 kg လေးရဲ့ဆိုရင်အဲ့ဒီသူရဲ့ပြီးမြောက်တဲ့အလုပ်ကဘယ်လောက်လဲဆိုတော့ w is equal to fd ပေါ့နော် w is equal to fd ဆိုတော့အဲ force ကဘာနဲ့တူတူပဲလို့ဆို weight နဲ့တူတူပဲဒါကြောင့်မို့လို့သူတို့ရဲ့ဒီကောင်ရဲ့ weight ကိုအင်းရှာမယ်ပေါ့နော်ရှာမယ်ဆိုရင် weight w is equal to mg နဲ့ရှာလိုက်တယ်ရှာလိုက်ပြီးတော့အပေါ်ကိုဆွဲမှာတယ်ဆိုတဲ့အကြောင်းမို့လို့အဲသူ့ကိုမှာလိုက်တယ်ဆိုတော့ရွေးသွားတဲ့အရွေနဲ့အဲဒီကနေပြီးတော့ရွေးမယ် parallel ဖြစ်နေပေါ့နော်ဒါကြောင့်မို့လို့ w is equal to fd နဲ့ပဲဆိုပေါ့နော်အဲဆိုတော့ force နေရာမှာ weight ကweight တန်ဖိုးတွက်ထားတဲ့ဟာလေးထည့်မယ် g က1 meter ပေါ့နော်ထည့်လိုက်မယ်အဲဆို49 joule ဆိုပြီးတော့ရပါမယ်အဲ့တော့က exercise 1ကဒါလေးရှိမယ်ပေါ့နော် exercise 2ဒါလေးရှိမယ်ဒါလေးတွေလွယ်တယ်ဒါလေးဒီဒီဟာလေးတွေကို screenshot လေးရိုက်ထားပို့ဥစ္စာလေးတွေ့တယ်နောက်တစ်ခုကတော့ဒါလေးရိုက်ပြီးဝိုက်တာမသိဘူးရိုက်ပြီးပါနော်ဒါလေးတွေလွယ်လွယ်လေးနော်ပုံလုံးဒီမှာတရားနဲ့ဟိုကနေ how much w is equal to f cos theta ဒီလေးနဲ့တွေ့တာဒီနောက်တစ်ခုကကြတော့ဒီ what damn မှာပဲဘာလဲဆိုရင် variable force ဆိုတာဘာလဲဆို separate တွေမှာပေါ်ရတာပေါ့ကျုံ့နဲ့ဆိုင်နိုင်တဲ့ elastic ဖြစ်တဲ့အရောင်းစုတွေမှာဖြစ်ပေါ်တဲ့အားပေါ့ဖြစ်ပေါ်တဲ့ဟိုအဲ့အဲ့အဲ့ဒီအနေအထားမှာဖြစ်ပေါ်တဲ့ variable force တွေဟာတက်ရောက်တဲ့အတွက်ကြောင့်မို့လို့ဖြစ်ပေါ်လာတဲ့ what damn เนาะအဲ့ဒါ what damn ဖြစ်ဟိုကကြတော့ separate ဆိုရင်ဖိသိမ့်မယ်ဖိသိမ့်မယ်ဆိုရင် compress လုပ်မယ်ပေါ့နော်ဆွဲဆန့်နေဆိုရင် extend လုပ်မယ်ပေါ့နော်အဲ့လိုနေရာချင်းတက်ရောက်ချင်းခံရတဲ့ what damn ပေါ့နော် what damn w equal to ဘာနဲ့တူလဲဆိုရင်f average x နဲ့တူရဲ့เนาะ f average h average force fh ပေါ့เนาะတနည်းအားဖြင့်သူကဒီမှာဒီကောင်လေးကိုအားတက်ရောက်လိုက်မြင်ပြီးမြင်သူကပြန်ကန်ထွက်တာမျိုးရှိရပါဘောเนาะရှိရဆိုတဲ့အတွက်ကြောင့်မို့လို့သူ့မှာဒီစပြီးတော့မှရှိနေတဲ့ဒီ initial force ရှိမယ်ပြီးရင် final force ရှိမယ်ဒါကြောင့်မို့လို့သူ့ရဲ့ average force ကိုလိုချင်နေဆိုရင်အဲဒီ final force နဲ့ average force နဲ့ပေါင်းပြီးရင်2နဲ့စာပေါ့เนาะ average force ကိုကြာအဲ့ဆိုတော့ average force ကိုရှာမယ်ဆိုရင်ဒီ separate နေမှာဖြစ်ပေါ်လေအာ f equal to kx ဆိုတော့အဲ့ဒါဆိုရင်အဲ့ f နေရာမှာ kx ကိုထည့်မယ်အဲ့နောက်ကစစချင်းမှာအရွေးက x ကမရှိဘူး x = 0ဆိုတဲ့အတွက်ကြောင့်မို့လို့ f not done လို့ထည့်မယ်ဆိုတော့ထည့်မယ်နော်ဒါဆိုရင် fk by f kx by 2ဆိုရရတယ်အဲ့တော့ f average တန်ဖိုးကဘယ်လောက်ရလဲဆိုရင် 1 - 2 kx ဆိုတော့ရဒါဆိုရင်သူက separate force တွေကဘာလဲဆိုရင် f equal to kx ဆိုပြီးတော့ရှိရဲ kx ညာမှာသူကအဲ separate ကိုရှေ့ကိုတွန်းလိုက်မယ်ဒါဆိုရင်သူ့ကို separate ကိုလွှတ်လိုက်တဲ့အခါမှာသူကဆန့်ကျင်ဘက်ကိုတွေးသွားမှာပေါ့နော်အဲ့အတွက်ကြောင့်မို့လို့သူကဘာလဲဆိုရင် opposite direction တွေးတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီနေရာမှာ minus 4ထည့်ရပေါ့နော်ဒါပေမဲ့ပုံစံကြီးပါကြီးတွေ့ရနော် f equal to kx နဲ့ပဲတွေ့တာနော်အဲ့တော့ k ကတော့ separate constant လေးဖြစ်တယ်အဲ့တော့ separate မှာပြုလုပ်တဲ့ separate ရဲ့ force ကိုလိုချင်နေဆိုရင် f equal to kx ပေါ့နော်အဲ့ဒီ separate မှာပြုလုပ်တဲ့အလုပ်what dan ကိုလိုချင်နေဆိုရင်တော့ w = 2အဲ့တော့အဲသူက f bar x ဆိုတဲ့အတွက်ကြောင့်မို့လို့ f bar ဘာနဲ့တူလဲဆိုတော့ 1 - k ဆိုတဲ့ကြောင့်ဒီနေရာမှာ 1 - k ကိုစာသွင်းလိုက်တယ်ဆိုရင်နောက်က x နဲ့ဆိုရင် w = 1 - k ဆိုတဲ့ဆိုပြီးတော့အဲ့တော့အဲ့လိုစဉ်းစားရရင်ရတယ်လို့တဲ့အဲ့လိုစဉ်းစားရရင်ရတယ်လို့တဲ့ what dan ကိုတဲ့သူကဒီ area under the curve နဲ့ပေါ့သူအလုပ်ပြုလုပ်လိုက်တဲ့ဟာပေါ့နော်အဲဒီမှာသူရဲ့ရွေးတဲ့အရွေးရဲ့သူရဲ့ဒီတက်ရောက်တဲ့အားကိုဆွဲလိုက်တဲ့အခါမှာ straight line ဖြစ်တယ်ပေါ့နော်ဒါဆိုရင် area under the graph ပေါ့နော် curve မှာ curve ကိုရှာကြည့်မယ်ဆိုရင်ဒါလေးက3 gain 3 gain လေးဆိုတဲ့အတွက်ကြောင့်မို့လို့အဲ့ဒါလေးကိုရှာမယ်ဆိုရင်နှစ်ပိုင်းတစ်ပိုင်းအခြေမြောင်းမြင်နေရှာရတယ်ဒါဆိုရင်နှစ်ပိုင်းတစ်ပိုင်းအခြေကကြတော့ h ပေါ့နော်အဲ့ဒီအခြေအမြောင်းမြင့်ပေါ့နော်အမြင့်ရှိမယ်အမြင့်ဆိုရင်ဒီကောင်လေးကပါလဲဆိုရင်အဲသူက force ပေါ့နော် f အဲ့ဆိုတော့အဲအခြေက h ကဒီ f ကဘောကပါလဲဆိုရင် kh ဆိုတဲ့အတွက်ကြောင့် kh ကx ကဆိုရင် ka square နှစ်ပိုင်းတစ်ပိုင်းနဲ့ရှေ့ကတွက်လိုက်တယ်ဆိုရင်နှစ်ပိုင်းတစ်ပိုင်းအခြေမြောင်းမြင့်နဲ့တွက်လိုက်မယ်ဆိုရင်လည်း 1 - ka square ပဲရအောင်ဟုတ်ကဲ့ separate force လေးအဲ့တော့ဒါလေးကတော့အဲ example 4.4 example 4.4 ကကြတော့ a heavy coin separate နဲ့ separate ပေါ့နော် separate က 0.01 meter ဒီကဆွဲဆန့်လိုက်တယ် one a mass of
5 kg ရှိတဲ့အလေးလေးသွားပြီးတော့ဒီ spring လေးမှာချိတ်ဆွဲလိုက်တဲ့အခါမှာသူကပါလို့ဆိုရင်စက်ထွက်သွားပါတယ်0 by 0ဝင်ပြီးရတယ်ဒါဆိုရင်ねအဲ့ဒီကောင်လေးကကြာတော့အဲ့ဒီ0.01မီတာမှာဆက်ထွက်နေရပါတော့အဲ့ဆိုရင်သူကဒီကောင်လေးကိုသူ့ရဲ့ equilibrium position ကနေပြီးတော့0.15မီတာ compress လုပ်လိုက်မယ်ဆိုရင်ဟောတဲ့သူကလောက်ရတဲ့အလွန်ကလောက်ဖြစ်မယ်ဆိုတဲ့အတွက်ကြောင့်မို့လို့ပထမရှိရဲ့အဲ့ဒီ x ကကြာတော့0.01မီတာရှိမယ်အဲ့ချိန်မှာ mass က5 kg ပေါ့နော်အဲ့ဆိုရင်သူ့ရဲ့ weight ရှိမယ်အဲ့ဆိုရင်အဲဒီ f equal to kh ရဆိုတော့သူရဲ့ဒီ cost ဒီ spring constant တမ်းမှုလေးကိုအရင်ရှားထားမယ် k equal to f by a ဆိုပြီးတော့ရှားမယ် f ညာမှာ force ညာမှာ mg ထည့်မယ်ပေါ့နော်ထည့်ပြီးတော့အောက်မှာ h ပေါ့နော်ဒါလေးထည့်မယ်အဲဆိုရင်သူရဲ့ဒီ spring constant တမ်းမှုလေးကိုအရင်ဆုံးရှားထားမယ်ရှားထားပြီးတော့မှသူရဲ့ work done ကိုလိုချင်နေဆိုရင် w is equal to 1 by 2 kh ဆိုလဲဆိုတဲ့အကြောင်းမလို့ပထမရှားထားတဲ့ k ရ a စသင်းမယ် h ကကြတော့သူကဘလောက်ဒီတမ်းမှုပြောင်းသွားပေါ့0.15 meter ကိုမီတာပြောင်းသွားတယ်မီတာပြောင်းသွားရဆိုတဲ့အကြောင်းလို့ h ညာမှာ0.15ကိုထည့်လိုက်တယ်အဲဒါဆိုရင်အဲ့ဒီ0.15ပြောင်းတဲ့အတွက်ကီလိုဝမ်းရဲ့အလုပ်ကကြတော့55 joule ဆိုပြီးရတယ်နော်ဒါလေးက example 4.4 joule အဲဒါဆိုရင်တော့ဒီကျေတို့ဒီဟာလေးကဖြည့်ရှုပ်ဆက်သွားမှာပါလားဆိုရှင်ဟို9နာရီ6မိနစ်ဆိုရှင်အဲဒါဆိုရင်ဒီမှာဒါလေးကတော့ energy ပေါ့နော် energy ကလည်းအဲသူကပါလဲဆိုရင်ဒါပဲအဲ့ဆိုခဏလေးနော်အဲ့ဆိုရင်တချို့တို့ဒီနေရာမှာပဲနည်းနည်းပြတ်လိုက်မယ်နော်ဘာလို့လဲဆိုတော့ဒီကဟိုကနည်းနည်းဟိုကသုံးသုံးပြတ်ပါပြတ်လိုက်တယ်အဲ့ဆိုရင်နောက်တစ်ပတ်မှာပဲတွေ့တော့မယ်အဲ့ဆိုရင်တချို့တို့ဒီ shape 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 ရ unit ထဲကနေပြီးတော့မှပုံစံလေးတွေပြန်ပြီးတော့တွေ့ထားမယ်နော် okay ဟုတ်ပါပြီဟုတ်ပါပြီ okay အဲ့ဆိုဒီနေ့နည်းနည်းစောစောဆင်းလိုက်မယ်နော်ပါကဲပါဒီနေ့ဆိုတော့ဒီကျေးဇူးပါတီချေကျေးဇူးပါတွေ့